လာပါခင်ဗျာနိုဝင်ဘာလ15ရက်အင်္ဂါမနက်ခင်း BBC မြန်မာပိုင်းစီစဉ်လေးကိုတင်ဆက်ပေးနေပါပြီကျွန်တော်ကကျော်စီယာပါနိုင်ငံတကာသတင်းတွေကိုစပြီးအစီအခံပေးပါမယ်တရုတ်သမ္မတရှီဂျင်ပင်တတိယမြောက်သမ္မတတက်တန်းရယူပြီးနောက်မှာအမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့ပထမဆုံးတွေ့ဆုံခဲ့ပြီးအမေရိကန်နဲ့တရုတ်အကြား CA တိုက်ပွဲအသစ်ဖြစ်လာနိုင်စရာရှိနေတဲ့ဆိုတဲ့စိုးရိမ်မှုတွေကိုအမေရိကန်သမ္မတဂျိုးဘိုင်ဒန်ကပယ်ချလိုက်ပါတယ်သမ္မတနှစ်ဦးဟာ3နာရီကြာဆွေးနွေးခဲ့ပြီးနောက်မှာသမ္မတဘိုင်ဒန်ကအမေရိကန်အနေနဲ့တရုတ်နဲ့အပြင်းထန်ဆုံးပြင်ဆင်သွားမှာဖြစ်ကြောင်းပြောကြားခဲ့ပေမဲ့ပဋိပက္ခအသွင်ဆောင်တဲ့ပြန်ဆိုင်မှုမျိုးဖြစ်လာမှာမဟုတ်ဘူးဆိုပြီးအင်ဖြူရောကသတင်းထုတ်ပြန်ပါတယ်တရုတ်အနေနဲ့ထိုင်ဝမ်ကျွန်းကိုမကြာခင်မှာကျူးကျော်မယ်လို့သူမယုံကြည်တဲ့အကြောင်းကိုလည်းဘာလီမာသတင်းတောက်တွေနဲ့တွေးဆုံစင်မှာသမ္မတဂျိုးဘိုင်ဒန်ကပြောကြားခဲ့ပါသေးတယ်ဒါပေမဲ့လည်းတရုတ်အနေနဲ့ထိုင်ဝမ်ကျွန်းရဲ့လွတ်လပ်ရေးကြိုးပမ်းမှုကိုဘယ်တော့မှလက်ခံမှာမဟုတ်ကြောင်းတရုတ်သမ္မတကထပ်လောင်းပြီးသတိပေးပြောဆိုခဲ့ပါတယ်ယူကရိန်းစစ်ပွဲအတွင်းနျူကလ িয়ার လက်နက်အသုံးပြုမှုကိုသမ္မတနှစ်ဦးစလုံးကဆန့်ကျင်ကြောင်းအင်ဖြူရောရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ယူကရိန်းစစ်တပ်အနေနဲ့ရုရှားရဲ့ကျူးကျော်သိမ်းပိုက်ခံထားတဲ့နယ်မြေတွေအလုံးလွတ်မြောက်အောင်လှုပ်ဆောင်သွားမှာဖြစ်ပြီးစစ်ဆေးညှိနှိုင်းမှုဒါမှမဟုတ်အပေးအယူနည်းလမ်းတွေကိုလက်ခံသွားမှာမဟုတ်ကြောင်းယူကရိန်းဗိုလ်ချုပ်ကြီးဘယ်လာရီဇယ်လက်စနီကပြောကြားလိုက်ပါတယ်။ယူကရိန်းတို့အနေနဲ့အမေရိကန်ရဲ့ပံ့ပိုးကူညီမှုတွေကိုကျေးဇူးတင်ပေမဲ့လည်းရုရှားရဲ့ကျူးကျော်မှုအဆုံးသတ်တဲ့အထိတိုက်ပွဲဝင်သွားဖို့ဆုံးဖြတ်ထားတယ်လို့ဆိုပါတယ်။ယူကရိန်းနဲ့ရုရှားစစ်ပွဲအဆုံးသတ်ရေးအတွက်စစ်ဆေးညှိနှိုင်းမှုအချိန်ကျရောက်ပြီလို့ပြီးခဲ့တဲ့တစ်ပတ်တုန်းကအမေရိကန်ပူးတွဲစစ်ဦးစီးချုပ်ဗိုလ်ချုပ်ကြီးမက်မီလီကအမှတ်ချက်ပေးပြောကြားခဲ့တာပါဒီလိုပြောဆိုမှုဟာယူကရိန်းတို့ကိုစိတ်ဆိုးဒေါသထွက်စေခဲ့ပြီးယူကရိန်းနဲ့မြေအလုံးကနေရုရှားကစုတ်ခွာပေးမှသာစစ်ပွဲအဆုံးသတ်မှာဖြစ်ကြောင်းယူကရိန်းစစ်တပ်ကြီးကပြန်လည်တုံ့ပြန်ခဲ့တာလည်းဖြစ်ပါတယ်ရုရှားသိမ်းပိုက်ထားတဲ့ယူကရိန်းနယ်မြေတွေအလုံးလွတ်မြောက်အောင်တလန်းချင်းလှုပ်ဆောင်နေကြောင်းသမ္မတဗလိုဒီမာဇယ်လန်စကီကခါဆွန်မြို့ကနေပြောကြားသွားခဲ့ပါတယ်။ရုရှားတပ်တွေစုခွာသွားတဲ့ခါဆွန်မြို့ကိုသမ္မတဇယ်လန်စကီကအားအသင့်ပွဲရုတ်တရက်တွားရောက်ခဲ့ပြီးလွတ်မြောက်ရေးမိန့်ခွန်းပြောကြားခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့လည်းစစ်ပွဲရဲ့အဆိုးကျိုးတွေနဲ့ပေးဆက်ရမှုတွေကိုသူကသတိပေးပြောကြားခဲ့တယ်လို့ခါဆွန်ဒေသတစ်ဝိုက်ကပြင်းပြင်းထန်ထန်တိုက်ပွဲတွေကြောင်းရုရှားတပ်တွေစုခွာသွားခဲ့တာဖြစ်တယ်လို့လည်းသူကဆိုပါတယ်။ခါဆွန်မြို့လည်းရင်းမြစ်မှာယူကရိန်းသမ္မတကိုလူတွေကနိုင်ငံတော်အလံတွေဝှေ့ယမ်းပြီးကြိုဆိုခဲ့ကြတာကိုလည်းတွေ့မြင်ရပါတယ်။ရုရှားတပ်တွေဟာခါဆွန်မြို့ကနေစုခွာသွားချိန်မှာမြို့ရဲ့ရေးပါတဲ့တယ်လီဖုန်းဆက်သွယ်ကွန်ရက်တွေနဲ့လျှက်စစ်တအားပေးဆက်ယုံတွေကိုလည်းဖျက်ဆီးသွားခဲ့တယ်လို့ယူကရိန်းတာဝန်ရှိသူတွေကပြောကြပါတယ်။ပြီးခဲ့တဲ့တစ်ပတ်တုန်းကရုရှားတပ်တွေဟာယူကရိန်းအရှေ့ပြားဒေသတွေကနေစုခွာသွားခဲ့တာပါ။ရုရှားတပ်တွေစုခွာသွားတာနဲ့ပတ်သက်လို့ NATO စစ်မဟာမိတ်အဖွဲ့အကြီးအကဲ Jens Stoltenberg ကရုရှားကိုရှော့မတွက်ဖို့နဲ့ရှေ့လာမယ့်လတွေမှာယူကရိန်းအနေနဲ့အခက်အခဲတွေနဲ့ရင်ဆိုင်ရနိုင်ကြောင်းသတိပေးပြောကြားနေပါတယ်။အီရန်နိုင်ငံမှာနှစ်လကျော်ကြာအစိုးရဆန့်ကျင်ရေးဆန္ဒပြပွဲတွေကိုအာဏာပိုင်တွေကအပြင်းထန်ဖိနှိပ်နေတဲ့အတွက်နိုင်ငံတကာရဲ့ပြစ်တင်ဝေဖန်မှုတွေတိုးလာနေပါတယ်။ဆန္ဒပြသူအများပြားဖမ်းဆီးခံရတဲ့အတွက်ဆိုရင်မိကြောင်းအမေရိကန်အင်ပီရိုဘက်ကထုတ်ဖော်ပြောကြားခဲ့ပြီးဆန္ဒပြသူတဦးကိုတေတံပြစ်ဒဏ်ပေးခဲ့တဲ့အတွက်ပြစ်တင်ဝေဖန်ခဲ့ပါတယ်။ UK နဲ့ဥရောပသမဂ္ဂတို့ကအီရန်အာဏာပိုင်တွေကိုပိတ်ဆို့အရေးယူမှုအသစ်တွေချမှတ်ခဲ့တာကိုလည်းအမေရိကန်တို့ကကြိုဆိုခဲ့ပါတယ်။အီရန်နိုင်ငံကလူအများပြားရဲ့ဆန္ဒပြပွဲတွေဟာတော်လိုင်းရဲ့အသွင်သဏ္ဍာန်ဖြစ်ပေါ်နေပြီဖြစ်ကြောင်းပြင်သစ်သမ္မတကဖော်ညွှန်းခဲ့ပါတယ်။အီရန်မြို့ကမြို့အပြားပြားမှာအစိုးရဆန့်ကျင်ဆန္ဒပြမှုတွေဆက်လက်ပေါ်ပေါက်ခဲ့ပေမဲ့ဆန္ဒပြမှုတွေစတင်တဲ့အချိန်ကလောက်လူကြီးပမာဏသိမ်းမများဘူးလို့သိရပါတယ်။ဆိုမာလီယာနိုင်ငံမှာအစိုးရဆုံးမိုးခေါင်ရေရှားမှုကြောင့်ဆယ်စုနှစ်တခုကျော်ကြာအတွင်းကင်ညာနိုင်ငံကိုဒုက္ခသည်အများပြားပြောင်းရွှေ့မှုဖြစ်ပေါ်ခဲ့တယ်လို့နိုင်ငံတကာပရဟိတအဖွဲ့ကြီးဖြစ်တဲ့ Save the Children ကပြောပါတယ်။နေ့စဉ်ရာနဲ့ချီတဲ့လူတွေဟာကင်ညာနိုင်ငံအရှေ့ဘက်ကဒါဒက်ဒုက္ခသည်စခန်းကိုလာရောက်နေကြတယ်လို့လည်းဆိုပါရယ်ဆိုမာလီယာနိုင်ငံမှာအငက်ပေးကျွမ်းနိုင်တဲ့အခြေအနေရှိလာတဲ့အတွက်လာမယ့်နှစ်ဧပြီလမှာနောက်ထပ်လူ 9,000 လောက်ကင်ညာနိုင်ငံတဲကိုရောက်လာနိုင်တယ်လို့ခန့်မှန်းထားပါရယ်ဒါဒက်ဒုက္ခသည်စခန်းကိုဒုက္ခသည်2သိန်းခွဲနီးပါးအထိရောက်ရှိနေပြီးစခန်းရဲ့လူရေလက်ခံနိုင်မှုထက်3ဆကျော်များပြားနေတယ်လို့ဆိုပါရယ်အာဖရိကဥဂျိုဒေသမှာလင်းနှင်းဆက်တိုက်မိုးကောင်ရေရှားမှုနဲ့ကြုံတွေ့နေရတဲ့အတွက်စားနပ်ရိက္ခာအကျက်တဲနဲ့ကြုံနေရတာလည်းဖြစ်ပါရယ်sorry နိုင်ငံသားတယောက်ဟာလူမှုကွန်ရက်မှာအစိုးရမူဝါဒတွေကိုဝေဖန်ရေးသားခဲ့တဲ့အတွက်ထောင်ဒဏ်ချမှတ်ခံခဲ့ရကြောင်းလူခွင့်ရေးအဖွဲ့တစ်ခုကပြောပါတယ်။အဗ်တူလာဂျီလန်းဆိုသူဟာအစိုးရကိုဝေဖန်မှုတဲ့ထောင်ဒဏ်10နှစ်အပြင်10နှစ်ခရီးသွားလောက်ကင်းပိတ်ပင်ခံခဲ့ရကြောင်းဂျနီဗာအခြေစိုက်လူခွင့်ရေးအဖွဲ့မီနာကပြောပါတယ်။ sorry အာရေဗီယာနိုင်ငံကအလို့သမားဈေးကွက်နဲ့တခြားအကြောင်းအရာတွေကိုဝေဖန်ရေးသားခဲ့တဲ့အတွက်သူ့ကိုပြီးခဲ့တဲ့နှစ်မှာ sorry အာနာပိုင်တွေကဖမ်းဆီးသွားခဲ့တာပါ။ Mr. ဂျီလန်းဟာ American Pennsylvania မှာရှိတဲ့Chester Tech တို့ကနေပွဲရရှိခဲ့သူလည်းဖြစ်ပါလေ Sorry နိုင်ငံသားတချို့ဟာလည်းလူမှုကွန်ရက်မှာအစိုးရကိုဝေဖန်ရေးသားမှုနဲ့အရေးယူခံရပြီးအရေးယူခံရသူတွေထဲမှာ
UK နိုင်ငံမှာဒေါက်တာဘွဲ့အတွက်ကြောင်းတက်နေတဲ့ဆယ်မာရှီဟတ်ဆိုသူဟာထောင်ဒဏ်34နှစ်ပြစ်ဒဏ်ချမှတ်ခံထားရပါတယ်။မြန်မာသတင်းတွေကိုဆက်အမယ်ဆိုရင်တော့ကမ္ဘောဒီးယားနိုင်ငံဖနွမ်ပင်မှာကျင်းပခဲ့တဲ့အာဆီယံစည်းဝေးမှာအမေရိကန်နဲ့ရုရှားနိုင်ငံတို့လည်းတက်ရောက်ခဲ့ကြပြီးမြန်မာအရေးအပါဝင်ဒေသအတွင်းအရေးကိစ္စတွေကိုဆွေးနွေးမှုတွေလုပ်ခဲ့ကြပါတယ်။အာဆီယံစည်းဝေးကိုစစ်ကောင်စီအနေနဲ့တက်ရောက်ခွင့်မရခဲ့ပေမဲ့လည်းမြန်မာအရေးနဲ့ပတ်သက်တဲ့ဆွေးနွေးချက်တွေကိုနားဆွင့်နေခဲ့ပါတယ်။အာဆီယံကမြန်မာအရေးဆွေးနွေးမှုနဲ့ပတ်သက်လို့စစ်ကောင်စီကဘယ်လိုသဘောထားပါသလဲ။စစ်ကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ကောင်းဆောင်ဗိုလ်ချုပ်ဇော်မင်းထွန်းကအခုလိုပြောပါတယ်။ရုရှားနိုင်ငံအနေနဲ့ဒါပေါ့နော်။အာဆီယံဒေတာလုံးကိစ္စနဲ့ပတ်သက်လို့ကြာပြောခဲ့တာတွေရှိပါတယ်။ရုရှားနိုင်ငံရဲ့ဝန်ကြီးဆာဂီလာဘော့ကတော့ဒီစိတ်မှာဆင်းတောက်တွေနဲ့ပြောခဲ့တဲ့နေရာမှာအာဆီယံဒေတာထဲမှာပေါ့နော်။အမေရိကန်အနေနဲ့ဒီ ਉਹਨੇ ရုရှားရဲ့အကျိုးစီးပွားတွေကိုတန်တပ်ဖို့ဒီအကျရှိရှိအမေရိကန်စီးရီးယားလုပ်နေတာဖြစ်တဲ့ဆိုပြီးပြောခဲ့တာမျိုးရှိပါတယ်။စီးဝေးလုပ်နေတဲ့ကာလာအတွင်းမှာကိုပဲဥပမာ quad effort တွေကတူတူစီးရီးလေ့ကျင့်နေတဲ့ပုံစံဖိလစ်ပိုင်ဘက်မှာစီးရီးလေ့ကျင့်နေတဲ့ပုံစံမျိုးတွေ့ကြကြတွေ့ရတာဖြစ်တယ်။ဒီအမေရိကန်သမ္မတအနေနဲ့ကတော့ဒီထုံးစံတိုင်းဝေဖန်တာပေါ့ဗျာ။ယူကရိန်းကိစ္စလည်းသူပြောတာပေါ့။အဲ့မှာရောချပြီးကြဒီမြန်မာနိုင်ငံမှာလည်းတရားသားတွေအပေါ်မှာရန်လူတဲ့အပြုအမူတွေပါလေရှိတယ်ဆိုပြီးဆက်ဆက်မှုတော့မရှိဘူးဗျ။ဒါနဲ့ရောချတဲ့သဘောမျိုးပြောခဲ့တာတွေ့ရပါတယ်။ဒါတော့ကျွန်တော်ပြောချင်တော့ဘာချောင်းပါလဲဗျာ။နံပါတ်၁ကတော့မြန်မာနိုင်ငံမှာကျွန်တော်လည်းထောက်ချောက်ပြောနေတာပဲ။အဲ့တော့အာဆီယံအစည်းအဝေးတွေရောအာဆီယံခေါင်းဆောင်တွေရောအဲ့တွေ့တဲ့အခါမှာရောပြီးရင်ကျွန်တော်တန်တမာတွေကိုတွေ့တဲ့အခါမှာရောကျွန်တော်ဝန်ကြီးချုပ်ဘုရုံကြီးမင်းအောင်နိုင်နေတဲ့တော်နေရပဲဒီမြန်မာနိုင်ငံမှာလက်တွေ့ဖြစ်ပျက်နေတဲ့အကြမ်းတက်မှုတွေပေါ့ဖြတ်တက်မှုတွေပတ်သက်လို့ကြာ UGPD ရအမိကအကြမ်းဖက်သမားတွေရဲ့ပေါ်ပေါ်တင်တင်ပေါ့နော်သူတို့ဝင်ကြီးလို့ပြောနေတဲ့သူတွေရဲ့ပေါ်ပေါ်တင်တင်ကိုပဲအကြမ်းဖက်မှုတွေဆက်လုပ်ဖို့လှုံ့ဆော်နေကြတာဟာပြီးရင်ကျွန်တော်တို့တစ်ခုလုပ်ပြီးတိုင်းမှာဇန်နဝါရီလထွက်လာတဲ့ဟာတွေအုံကြီးတွေဟန်နေရစာတတ်နေတဲ့ဟာတွေမီးရှို့ဖျက်ဆီးတဲ့ဟာတွေမိုင်းတောင်ပေါက်ခွဲတဲ့ဟာတွေကျွန်တော်လည်းသတင်းထုတ်ပြန်ပေးနေပါတယ်ဒါတွေကိုတော့ဖယ်သွင်းပြောဆိုခြင်းမရှိဘူးဆိုတာကိုသိရပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ထူးခြားပေါ့အင်ဒိုနီးရှားသမ္မတကပြောတယ်လို့ကျွန်တော်သိရပါတယ်။ဒီအာဆီယံငြိမ်းချမ်းသောဒေသဖြစ်ဖို့တော့ကမ္ဘာတည်ငြိမ်ရေးအတွက်မိဖို့အားထားရနေရာဖြစ်တယ်လို့နိုင်ငံတကာဥပဒေကိုပထမချက်ကန့်ဆိုရမယ်လို့ဒီတော့အင်အားကြီးအန္တရာယ်ရဲ့ကိုစားပြုမှုဖြစ်ရပေါ့။အဲလက်ရှိပထဝီနိုင်ငံရေးရအပြန်အလှန်တက်ရောက်မှုတွေမှာဒီအာဆီယံဒေသတွေမှာစီးတိုက်ပွဲပုံစံပေါ့နော်စီးတိုက်ပွဲဖြစ်တဲ့ရက်ကိုကြောင်းလက်တော့မှာအာဆီယံကဖြစ်မခံသင့်ဘူးဆိုတဲ့ဟာတွေကျွန်တော်သိရပါတယ်။နိုင်ငံကြီးတွေကတော့ဒီအဖွဲ့အစည်းတွေပေါ်မှာတော့ဒီပြည်နိုင်ငံဆိုသူတို့ရဲ့အမျိုးသားကြီးဆိုတာသူတို့နိုင်ငံအကျိုးစီးပွားအတွက်လွှမ်းမိုးဖို့ကျွန်တော်တို့ကြိုးစားမှာပါပဲ။အဲဒါတွေကိုနိုင်ငံငယ်တွေစုပေါင်းထားတဲ့အဖွဲ့အစည်းတစ်ခုအနေနဲ့ကာကွယ်နိုင်တာတော့သူတို့ရဲ့ရခိုင်ကတည်းကရှိခဲ့တဲ့စည်းငင်းတွေ၊စည်းကမ်းတွေ၊ပြည်ငင်းတွေ၊စင်လာတွေ၊ပမိုင်းကြောင်းတွေပေါ်မှာရက်တည်ဖို့ပဲရှိပါတယ်။ရက်တည်မှလည်းခုကတော့အဲ့လိုမျိုးဖွင့်တဲ့ပေါ့နော်။လူရအိပ်ပဲဖွင့်ပြောကြမှာဖောင်ရွက်မယ်ဆိုရင်တော့ဒီထိုးပေါက်မှုဟာဖြစ်လာနိုင်တယ်လို့ပဲကျွန်တော်တို့ကပြောချင်ပါတယ်။နောက်ထပ်မြန်မာသတင်းတစ်ပုဒ်မှာတော့တနစ်နှစ်ကြိမ်ထိုးပေးနေကြဖြစ်တဲ့တန်ကောင်ယောဂါကာကွယ်ဆေးမထိုးရတာကြောင့်ကရပီနယ်ကစစ်ပေးရှောင်စခန်းတချို့မှာကလေးငယ်တွေတန်ကောင်ယောဂါခံစားနေရတယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေသူတွေကပြောပါတယ်။တန်ကောင်ယောဂါဟာအသက်အန္တရာယ်ထိခိုက်တဲ့အသည့်မပြင်းထန်ပေမဲ့ခန္ဓာကိုယ်အာဟာရဓာတ်ယောနေတာကိုယ်အင်္ဂါတန်ဆွမ်းမှုယောကျတာတွေဖြစ်နိုင်တဲ့အတွက်တန်ကောင်ယောဂါကာကွယ်ဆေးတွေလိုအပ်နေတယ်လို့ဒီမော့ဆိုးမြို့နယ်ကစစ်ပေးရှောင်တွေကိုကူညီပေးနေတဲ့နှွေဦးဆေးအဖွဲ့ကတာဝန်ရှိသူတယောက်ကအခုလိုပြောပါတယ်။ကလေးနဲ့ပတ်သက်ပြီးဆိုလို့ရှင်တော့ဒီ wound disease တွေပေါ့နော်အဲ့ဒီဟာလည်းနည်းနည်းလေးအဖြစ်များရတဲ့ခဏဟုတ်ကဲ့ဒီဘာလို့တို့အရင်ကဆို6လတစ်ကြိမ်တန်ချာသေးတိုက်ကြွေးတဲ့ဟာမျိုးလို့ရှိတာပေါ့ဒါပေမဲ့အခုဒီကာလမှာကျတော့ဒီအစီအစဉ်နေရာကကျတော့ရောစင်မှာနှောင့်နှေးသွားတာဆိုတော့လေအဲ့ဒါကြောင့်ဒီဟာတွေတော့မရှိလာသေးရောကျွန်တော်တို့အဲ့ဟာတခုတော့ဒီ wound disease ကြီးကကလေးမှာတွေ့များတယ်ပြီးတော့ဒီ seasonal flu ပေါ့နော်အဲ့ဟာတွေတွေ့များပါတယ်ဗျဟိုတန်ကောင်ယောဂါပါဗျဟုတ်ကဲ့တန်ချာသေးကတော့ပုံမှန်ဆိုတစ်နှစ်ကိုရောနှစ်ကြိမ်အနည်းဆုံးတော့တိုက်ဖို့လိုတာပေါ့နော်ဒါပေမဲ့အခုကကျတော့တန်ချာသေးတိုက်ရတဲ့အစီအစဉ်တွေလည်းတိတ်ပြောမလုံးဖြစ်ကြတော့ကျွန်တော်တို့ဒီဘက်မှာကျတော့ဒီတချို့လူတွေပေါ်တော့တချို့ကလေးငယ်တွေပေါ့နော်တန်ချာတန်ကောင်ယောဂါဖြစ်နေတာမျိုးတော့ရှိပါတယ်ကြာဒါပေမဲ့အများကြီးတော့မဟုတ်ဘူးကြာတော့ကျွန်တော်တို့နေဆက်ရာမှာကျောင်းတွေမှာတော့တန်ချာဆေးကိုကိုထူကိုတက်နိုင်တစ်ပိုင်းလိုက်ပြောဝေးတာမျိုးတော့ရှိတယ်ဆိုပြီးကျိုးတင်ကာကွယ်အနေနဲ့လုပ်ထားတော့ရှိပါတယ်ကြာတချို့ဒီဒေတာတွေမှာကြာတော့ဖြစ်နေတာမျိုးက450ရောက်လောက်အလောက်ကတော့ရှိတယ်အများကြီးတော့အများကြီးလို့ကာယောပန်တမစ်ပုံစံမျိုးဖြစ်နေတာမျိုးတော့မဟုတ်ပါဘူးဗျဟုတ်ကဲ့တန်ကောင်ယောဂါရဲ့ဒီတောက်ဆက်တဲ့ဒီလက္ခဏာတရားတဲ့ဟာမျိုးပေါ့နော်ကျွန်တော်တို့ဒီ allergic တွေဖြစ်တာမျိုးတွေဖြစ်တယ်ပြီးတော့သူတို့မှာကခန္ဓာကိုယ်ကပိန်ပြီးတော့ဘိုက်တစ်ခုလည်းဖောင်းနေတာမျိုးပေါ့နော်အဲ့လိုမျိုးကြီးလည်းအတွေ့များတယ်ဗျဒီဘက်မှာကဖြစ်များတစ်ခုနောက်ထပ်တစ်ခုရှိတယ်အဲ့ဒါကြာသူတို့ဒီဘက်မှာ health education နဲ့ပတ်သက်ပြီးနည်းလေးနည်းတဲ့အတွက်ကြာတော့သူကတနည်းကိုရှိပုံမှန်ဘယ်လောက်တောက်ရမယ်ဘာညာအဲ့လိုမျိုးပေါ့နော် nutrition နဲ့ပတ်သက်ပြီးတော့နည်းတယ်ဗျအဲ့လိုမျိုးခါမျိုးကြာတော့ပုံမှန်ဒီမျိုးဝမ်းမသွားတဲ့ဟာမျိုးတွေပါလဲရှိတယ်
အဲ့တော့ဒီတန်းချစေးလောက်တဲ့အခါမျိုးမှာဆိုတော့တို့ဘာဖြစ်တယ်လဲဆိုလို့ရှိရင်တို့ဒီတန်းချလိုက်တယ်ပေါ့နော်ဒါပေမဲ့တန်းကောင်ကကျသွားတယ်ဆိုလို့ရှိရင်တော့မတော့ဝမ်းထဲမှာတော့ပြဥ်ဥ်သွားတယ်ပေါ့နော်အဲ့လိုဟာမျိုးရှိရဆိုလို့ရှိရင်ဒီမှာကတော့တန်းကောင်ပြန်ဖြစ်နိုင်တယ်ဆိုတော့ပြန်ပြီးတော့ပြန်ထနိုင်တယ်ပေါ့နော်အဲ့လိုဟာမျိုးကြောင့်အကောင်စီမဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တွေကဒီဝမ်းနှုတ်စေးလိုမျိုးပေါ့အဲ MOM လိုစေးမျိုးနဲ့တွဲပြီးပေးရမျိုးရှိပါကြတယ်အခုဒီမှာကအကြောင်းနဲ့အရွယ်တွေများတာရောအဲ့လိုဆိုတော့အတူဆော့အတူဆိုင်းနေမှာအဲ့လိုမျိုးကူးဆက်နိုင်မျိုးပါရှိပါကြဟုတ်ကဲ့အဓိကကူးဆက်တဲ့နေရာကြတော့စားတဲ့အစားအစာတွေလက်တွေကတဆင်ပေါ့နော်အဲ့လိုမျိုးတွေကတဆင်ကူးဆက်တာမျိုးပါဗျအခုဒီမှာကမိုးရတီကြောလာလို့ရှင်တော့ရေရတော့ရှားပါတယ်ဗျအဲ့လိုမျိုးတွေကြောင့်ဖြစ်တယ်ပေါ့နော်အဓိကကလေတန်ကောင်ယောဂနဲ့ပတ်သက်ပြီးတော့ကျွန်တော်ကကုသတဲ့ဟာကပြဿနာမဟုတ်ကုသတဲ့ဟာအဖြေလည်းမဟုတ်တကယ်တမ်းကသူ့ကိုတစ်ခဏကိုနှစ်ချိန်အနည်းဆုံးပေါ့နော်ပုံမှန်တိုင်းပဲတန်ချစီကျွေးပြီးတော့ပဲသူတို့အဲ့လိုမျိုးလုပ်တဲ့ဟာမျိုးကွယ်တဲ့ပုံစံမျိုးနေရတာပေါ့နော်ဒါဆိုဒီဆေးက side effect လည်းနေရောအဲ့လိုကြောင့်ကျွန်တော်ပုံမှန်တိုင်းကိုရှိရှိမရှိပုံမှန်တိုင်းတန်ချတဲ့ဟာမျိုးကလုပ်ကိုလုပ်ပေးရမယ့်ဟာမျိုးဖြစ်ပါတယ်ဗျသူကအတက်တည်ဆုံးနိုင်တဲ့အထီးတွေတော့ဖြစ်တာမျိုးတော့မဟုတ်ဘူးဒါပေမဲ့လည်းခွင့်ပြုမှုနှောင့်နေတဲ့ကိစ္စမျိုးတွေတက်ကြတော့ပြောဗီတာမင်ပေါ့နော်အဲ့လိုမျိုးအာဟာရချို့တဲ့ဟာမျိုးတွေအထီးဖြစ်သွားနိုင်တာဖြစ်တဲ့အတွက်ကကြတော့ကျွန်တော်အနေနဲ့ကတော့တန်ခါယောဂါကိုအများကြီးကွယ်ပေးနိုင်မှုအတွက်ကိုဒီတန်ချစီနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီအကြောင်းတွေမှာဖြစ်ဖြစ်ဖြစ်အဲ့လိုမျိုးစစ်ပေးဆောင်ဒေတာကခလေးတွေမှာဖြစ်ဖြစ်ပေါ့လိုက်ပြီးတော့ဖြန့်ဝေနိုင်မှုအတွက်ကိုကျွန်တော်တို့ဖိတ်ခေါ်ချင်ပါတယ်ဗျအစေးဖွဲ့ဆိုတာလည်းကျွန်တော်လုံနိုင်တဲ့အနေထားလက်ကန့်တတ်နေရှိတာရောဒီ budget နဲ့ high buy ရလည်းကျွန်တော်ကလုံလောက်မရှိတဲ့အတွက်ကကြတော့လေကျွန်တော်တို့လည်းနေရာတိုင်းကိုမလုံနိုင်တော့တကယ်တမ်းကလိုအပ်နေရာနေရာတိုင်းမှာလိုအပ်နေပါတယ်ဗျအာနာသိမ့်ပြီးကာလာတွေကစပြီးတော့ကျွန်တော်ဒီဘက်မှာကစေဝါကတားမြစ်ပစ္စည်းလိုမျိုးဖြစ်သွားတယ်ဗျကျွန်တော်တို့စေဝါတဲ့အခါမျိုးမှာအခက်အခဲတွေအများကြီးဖြစ်တယ်စစ်ကောင်စီခိတ်တွေမှာဖြတ်တဲ့အခါမျိုးမှာလည်းစေးဆိုလို့ရှိရင်တရားကလုံလောက်ကိုအဆင်မပြေဘူးသူတို့တွေ့တဲ့အခါမျိုးမှာကျွန်တော်ခိုးပတ်ပြီးတရားမှာတွေ့လို့ရှိရင်သိမ့်ယူခံရတဲ့အနေအထားမျိုးဖြစ်တော့ကျွန်တော်ကစေးနဲ့ပတ်သက်ပြီးတော့ကပထမဆုံးတစ်ချက်ကတော့ဒီတည်ယူရေးခက်ခဲတာမျိုးပေါ့နော်ပြီးတော့နောက်ထပ်တစ်ခုကြတော့ဒီကာလမှာကဒူရိုင်းချက်တဲ့နေရာဖြစ်တော့ကျွန်တော်အနေနဲ့ဒီ fundraising အနေနဲ့လည်းအခက်အခဲရှိပါတယ်အဲ့ဒါလေးပါပဲ